ရန်ကုန်မှာရေစုကန်ကအရေးကြီးပေမဲ့လက်ရှိရေမြောင်းစနစ်ကိုရေစည်းရေလာကောင်းမှုအမြန်ပြုပြင်နိုင်ရင်ပုံမထီအောင်မြန်ဆန်နိုင်လိမ့်မယ်လို့အရက်ဖက်ကြွမ်းကျင်သူအင်ဂျင်နီယာတွေကပညာရှင်တွေကတုံ့သက်ပြောဆိုထားပါတယ်လေးလေးမွန်သတင်းပေးပို့ထားပါတယ်ရှင်မိုးမများပဲရေကြီးလာတဲ့သဘာဝမကျတဲ့ဖြစ်စဉ်က2015ကစပြီးတနိုင်ငံလုံးဖြစ်လာခဲ့ပေမဲ့ရန်ကုန်အနေနဲ့ကတော့ရေထိန်နိုင်တဲ့စနစ်တွေရေသွားတဲ့မြောင်းစနစ်တွေပျက်စီးလာတာကြောင့်ရေကြီးခဲ့တာဖြစ်တဲ့အတွက်ဒါတွေကိုအရင်ပြုလုပ်ရမယ်လို့ဒေါက်တာဦးထွန်းလွင်ကပြောပါတယ်။ကျွန်တော်တို့နဲ့မင်းမိုးရေးအင်ဂျင်ရီမှာလူကြီးတယောက်ရင်းဟာအဲ့ဒီနောက်ကမြောင်းကိုမြေဖို့ပြီးတော့သူကဝန်းညံချက်ပြီးတော့တိုက်ဆောင်တယ်။အဲ့တော့တရက်ကလုံးရေမြုပ်ပေါ်တော့ပေါ့နော်။မတန်မြုပ်ပေါ့ဒါဥဒိနေလည်းမကိုက်ဘူးလေ။အဲ့ဒါလေးအားလုံးဟာတေချာပြန်ပြီးတော့စီစစ်ပြည့်တဲ့ချက်တွေပဲနော်။အဲ့တော့အထူးသဖြင့်အင်္ဂလိပ်ခေတ်ကလုပ်ထတဲ့ကောင်းကြီးကြီးကိုဒါစီဝင်တရားအနေနဲ့ပြန်ပြီးတော့လေ့လာပြီးတော့ဒါကြီးကြီးကောင်းတဲ့ပေါ်တာပဲဖြစ်ပြီးတော့နော်မြို့ချင်းမီကံမှကြာနေကြာနေသူးနေဖြစ်နေတာလေနော်လက်ရှိစီပင်ဌာနတွေချင်းချင်းကြောင်းမှာပူးပေါင်းဆောင်ရွက်မှုအားနည်းချက်တွေဥပဒေမဲ့ဆောက်လုပ်တာတွေကိုစစ်ဆေးရေးယူမှုအားနည်းတာတွေကြောင့်လည်းရေကြီးစေတဲ့အကြောင်းတွေဖြစ်လာရတယ်လို့လည်းမြို့ပြအင်ဂျင်နီယာတချို့ကထောက်ပြထားပါတယ်စီပင်ရဲ့လှုပ်ဆောင်မှုကအားနည်းချက်အရှိဆုံးလို့ကျွန်တော်မြင်တယ်။ဘာဖြစ်လို့လဲဆိုတော့အမြောင်းကြီးလုံနဲ့မြင်တယ်။မြောင်းနေရာလှုပ်တာကတနေရာနဲ့တနေရာကိုပြီးပြအောင်လို့ဆိုတာမဟုတ်ဘဲနဲ့ဟိုနေရာဆဆဒီနေရာဆဆလှုပ်နေတယ်လို့မြင်ရတယ်။နောက်တစ်ခုကတော့အိမ်ဆောက်တဲ့လုပ်ငန်းတွေဆောက်လုပ်ရေးလုပ်ငန်းတွေကဟိုပုံနဲ့သဲတွေကြောက်တွေကြောင့်ကြီးမြောင်းနေပိတ်ဆို့မှုဖြစ်တာကပုံများမယ်လို့ကျွန်တော်တော့မြင်ပါတယ်ခင်ဗျ။အဲ့ဒါလေးတွေကိုလည်းချီချီရရပေါ့လေ။အရင်းယူတာရဲ့ဒဏ်တက်တဲ့အပြစ်ပေးတဲ့အဲ့လိုမျိုးလေးတွေနဲ့ကိုစနစ်တကျလုတ်သွားမယ်ဆိုရင်ကျွန်တော်တို့ဒီရေကြီးရေချမ်းမှုကိုတိုင်းတာတစ်ခုထီတော့ကျွန်တော်တို့ဟိုအထောက်အကူဖြစ်မှာပါခင်ဗျ။ဟိုရေနဲ့တန်ရှင်းဖို့ကဌာနတစ်ခုလမ်းတရာဌာနတစ်ခုနောက်ပြောခါကျတော့အိုးရင်ဌာနတစ်ခုလာပြီးရရှိမယ်။ကူးပေါင်းဆောင်ရွက်မှုတွေကအနေနဲ့ပြဿနာလေးရှိတယ်။ဥပမာပေါ့အမြန်ကုန်းဘက်ကနေတော့လာတဲ့ရေအမြန်ကုန်းဘက်လာတဲ့ရေကကျွန်တော်တမိုင်းဘက်ကဖြတ်ပြီးတော့ကြီးမြတ်ဘက်ကိုထွက်ပြီးတော့ဆင်းမယ်ဆိုရင်လည်းထားအမြန်ကုန်းဘက်မှာရှိနေဖိုက်အင်ဂျင်နီယာတွေကသူက level ကသူတစ်ခုလာပြီးတော့ပြင်ပြင်မယ်။အဲ့ဒါအဲ့ဒီ level နဲ့သူကဟိုမှာသွားပြီးတော့တမိုင်းဘက်ကလူနဲ့သွားပြီးတော့စုံတဲ့ချိန်မှာတမိုင်းဘက်ကလူကလည်းသူ့ဒေတာနဲ့သူ့အဆင်ပြေမဲ့ညောင်းမြင့်သူ့သွားပြီးတော့လုံမယ်ဆိုတဲ့အခါကျရင်အဲအနေမြင့်မတူညီမှုကြောင့်မလို့ဂျားထဲမှာရေးတွေပါလာအိုင်နာတွေပို့ပြီးတော့ဖြစ်တယ်ဗျလက်တလုံးမှာယေစုကန်တဲ့ရေမြောင်းဆက်သွယ်မှုကွန်ရက်စနစ်ရေးကြီးကြောင်ဘူမိပညာရှင်တယောက်ကလည်းပြောဆိုပါတယ်ကျွန်တော်တို့တူလိုက်တဲ့မြောင်းတွေကဥမာအဖြစ်ဘယ်မျိုးနယ်တွေကိုဖြတ်သန်းသွားမယ်ပြီးရင်ဘယ်မြစ်ထဲကိုဆင်းရဲသွားမယ်ဆိုတဲ့ plan ကအရင်ကအရေးကြီးပါတယ်ဖြတ်သန်းသွားမယ့်မြို့နယ်တွေကိုတည်တော့မှဒီမြို့နယ်တွေရဲ့မြေမျက်နှာပြင်အမြင့်ပေကိုထည့်သွင်းစဉ်းစားလို့ရမှာပါအခုကကျွန်တော်တို့ဖောက်မဲ့မြောင်းတွေဟာဘယ်မြစ်ထဲကိုစီဝင်သွားမှာလဲဥမာအဖြစ်ရန်ကုန်မြစ်ထဲစီဝင်သွားမှာလားပဇွန်ဆောင်ချောင်းထဲစီဝင်သွားမှာလားဆိုတဲ့ drain direction ကလည်းအရေးကြီးပါတယ်ထို့တူကျွန်တော်တို့မြောင်းစီဝင်သွားမဲ့ရန်ကုန်မြစ်ပဇွန်ဆောင်ချောင်းရဲ့ DA တက်ကြနေတာဘယ်လိုရှိလဲပို့ချနေတဲ့နှစ်တွေကြောင့်တောင်းထုံးမှုတစ်နှစ်ဘယ်လောက်ရှိတဲ့ဆက်အချက်တွေကိုလည်းကျွန်တော်တို့ကမဖြူနေထည့်စဉ်းစားဖို့လိုအပ်ပါတယ်နောက်ပိုင်းမြို့ပြစီမံကိန်းမှာလမ်းတွေမြောင်းတွေအတွက်တကယ်လို့ပိုင်ခွင့်ရှိတဲ့ပညာရှင်ထောက်ပံ့ပေးမဲ့ဖွဲ့တွေလိုအပ်နေပြီလို့လည်းဆိုပါတယ်ရန်ကုန်မှာလူနေထူထပ်လာတာရေသုံးဆွဲမှုများပြားလာတာမြေအောက်ရေစိတ်ဝင်ဖို့နေရာတွေမှာကွန်ကရစ်တွေဖြစ်လာတာတွေကြောင့်ရှမ်းတက်လာတဲ့ရေတွေကိုအမြန်ထုတ်နိုင်ဖို့အတွက်အရင်ရှိပြီးသားမြောင်းစနစ်တွေကိုစီပင်ဘက်ကအမြန်ပြုပြင်ဖို့ကိုလည်းထောက်ပြထားကြပါတယ်ကျွန်မလေးလေးမောင်ပါ